လူဒီချမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အခွင့်အနေမှာတော့ကျွန်တော်ကိုပတ်သီးရဲ့90ခွန်းနှစ်ပရိတ်댓ထွက်ပြီးတော့ကျွန်တော်တို့မနက်ဖြန်16ရက်အင်ကာနေပေါ့เนาะအင်ကာနေမှာဘာတွေလိုက်ရမှာလဲဘယ်ပရိတ်တွေလိုက်ရမှာလဲတကွက်ကောင်းဘာတွေဖြစ်မှာလဲဆိုတာတွေကိုကျွန်တော်စကြည့်အောင်ပါခင်ဗျာအကောင်းဆုံးစ조사ပေးထားပါတယ်ခင်ဗျာ โอเคเจนเรามะเนญญาวิดีโอตรงกายอเพียงเจนเราดีมะเนตตะปัสาเท่มายอบ่เนาะเจนเปลาะถ่าบ่าได้ครับเนี่ย86เย36เย18เยสวยมา6เป็ด6เป็ดถั่วตลอดม้ายพี่อะไรเจ้ามะรู้ดีนี่มา4แน9ก็รอล้มวะเตช่าได้อะไรเจ้ามะรู้เจนเราปฏิอเนเนี่ยซ้อหน่อยซ้อบ่าอะลุเจนเปลาะแค่ราဖြစ်ไปได้ครับเนี่ย ပတိအနေနဲ့ဆော့တဲ့သူတွေကြတော့ဒီနေ့မှပောက်ကြရဲပါတော့ comment မှာလာပြောကြပါရဲအရင်ကျေးဇူးတင်ပါတယ်ခင်ဗျဝမ်းသာပါတယ်ခင်ဗျဒီနေ့မှပတိအနေနဲ့ဆော့တဲ့သူတွေရောပောက်တယ်တချို့လည်းပောက်သေးတယ်ဗောနော ဒီနေ့မှကျွန်တော်အပူသုံးခွက်ရွေးပေးတယ်အပူထဲရွေးကနဲတော့ကျွန်တော်လွဲသွားတယ်ခင်ဗျဒါပေမဲ့ကျွန်တော်တို့ပတ်တီအနေနဲ့ဆော့တဲ့သူတွေကတော့လုံးဝပေါက်တယ်မဟုတ်တော့ဒီနေ့မှ၄နှစ်ကိုအရန်ကောင်းတယ်ဆိုရင်မှကျွန်တော်ပြောထားတာဖြစ်ပါတယ်ခင်ဗျရှစ် break အနေနဲ့ကျွန်တော်တို့လာသွားတာဖြစ်ပါတယ်ခင်ဗျပေးကနဲတော့ကျွန်တော်တို့လွဲသွားတယ်အပူပေးကနဲတော့ကျွန်တော်တို့လွဲသွားတယ်ဒါပေမဲ့ကျွန်တော်တို့ပတ်တီကတော့လုံးဝတဲ့မှန်ထားတာဖြစ်ပါတယ်ခင်ဗျပတ်တီအနေနဲ့ကျွန်တော်တို့ကိုပတ်တီကတော့လုံးဝမှန်တယ်မဟုတ်တော့ဒါကတော့ပေါက်တဲ့သူလက်တော်တော်များပါတယ်ခင်ဗျမနေ့ပိုင်းမှာမဟုတ်တော့ ပြန်ကျွန်တော်တို့မနေညာဗီဒီယိုတော့ကကျွန်တော်တို့ทိုင်း नक တ်ပေါ့เนาะတစ်ပတ်အတွင်းမှာทိုင်း नक တ်နှစ် Chain 2365เยဆောင်มาทိုင်း नक တ်နှစ် Chain ထွက်ပြီဆိုလို့ရှင်တော့ကျွန်တော်တို့งาสควินကိုကျွန်တော် Starling နဲ့ป략ท่าတာဖြစ်ပါတယ်ครับเนี่ยเบรคมาကျွန်တော်ปาตอด่าจอม Starling နဲ့ป략ไปท่าတာဖြစ်ပါတယ်ครับเนี่ย ไทยนกัดตะบัดအတွက်မှာကျွန်တော်တို့နှိုင်ချင်းထွက်ပြီဆိုလို့ရှိရင်၅0ควินကတော့လုံးဝတေးချနေတယ်လို့ကျွန်တော်မင်းညဗီဒီယိုတော့လည်းကျွန်တော်ပြောထားတယ်ဗောနောဒီနေ့မှာကျွန်တော်တို့၅0ควินໃສ່မှာညနေပိုင်းအပိတ်မှာလက်လာသွားတာဖြစ်ပါတယ်ခင်ဗျပေါ့တူလည်းတော်တော်များပါတယ်ခင်ဗျ 90ခွင်အားတော့ကျွန်တော်တို့အဲဒက်လာသွားတယ်เนาะနှစ် break ကတော့လုံးဝမှန်ပေးထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့90ခွင်ကိုတပတ်စာထဲမှာဒီမနက်တပတ်စာထဲမှာကြီးမယ်ဆိုလို့ရှိရင်လဲကျွန်တော်တို့အထု9ကွပ်မှာဆိုလို့ချင်ကျွန်တော်85ဆိုရင်မှာပေးထားတယ်ပြီးရင်ကျွန်တော်တို့3 9ခွင်4အခွေပေးအခွေထဲကနေတော့ကျွန်တော်တို့90ခွင်ကိုໃຊ້တယ်ဆိုရင်မှာလဲကျွန်တော်အဲပြပေးထားတည်တယ်ဗောနောဒီနေ့မှာဒက်လာသွားတာဖြစ်ပါတယ်ခင်ဗျာတပတ်စာအနေနဲ့တော့ကျွန်တော်တို့ဒီနေ့မှာအမှန်ထားတာဖြစ်ပါတယ်ခင်ဗျာ ကိုပတိမှိုင်းနေပြီးရင်ကျွန်တော်တို့အပူအပူကနေလည်းလာမယ်ဆိုတော့တည်တယ်ဒါပေမဲ့ဘေးကနားတော့လွဲသွားတယ်ခင်ဗျပြီးရင်ကျွန်တော်တို့ငားစခွင်ကတော့၄လာသွားတာဖြစ်ပါတယ်ခင်ဗျဒီနေ့မနေ့အတွက်ခဏန်းကိုကြည့်မယ်ဆိုလို့ရှင်လေကျွန်တော်တို့99ပေါ့နော်99ဟာ အပူဖြစ်ပါတယ်အပူထွက်ပြင်ကိုလိုက်ရမှာဖြစ်ပါတယ်ခင်ဗျ3489ဟာဆိုလို့ရှင်ဘယ်အပူထွက်ထွက်လိုက်ရတဲ့ခွေဖြစ်ပါတယ်ခင်ဗျဒီအခွေကနေကျွန်တော်မနဲ့ပြန်ညင်ကိုလာမယ်ဆိုလို့ရှင်34ကိုရွေးထုတ်ပေးတာဖြစ်ပါတယ်ခင်ဗျ34မနဲ့ပြန်မှာ၄တလုံးအရေးကြီးပါတယ်เนาะမလာမလာတာဆိုလို့ရှင်လည်းတော်တော်လေးကြာပြီဗောနော်၄တလုံးမလာတာကြာသည်လို့မနဲ့ပြန်မှာအရေးကြီးတာဖြစ်ပါတယ်ခင်ဗျ3489အခွေကနေကျွန်တော်ညင်ကိုလာမယ်ဆိုလို့ရှင်တော့34ကတော့ရန်ချိန်ပါတယ်ခင်ဗျမနဲ့ပြန်မှာဗောနော် မနက်ဖြန်ကနေမှာ34ရန်ချိန်ပါရခင်ဗျာအိုကေကျွန်တော်တို့ပေါ်ကြည့်မယ်ကျွန်တော်တို့ဒီမနက်ထွက်ကဏ္ဍရတော့ကျွန်တော်တို့99 shift break ဖြစ်တဲ့ပေါ့နော်ဖော်မြူလာအရကျွန်တော်တို့ shift break ထွက်ပြီဆိုလို့ရှိရင် co break ကတော့အမြင်လိုက်လာတာဖြစ်ပါတယ်ခင်ဗျာ co break ကတော့အမြင်လိုက်လာတဲ့ break ဖြစ်ပါတယ်ခင်ဗျာ၃ကြွယ်ရွေးထုတ်ပေးထားပါတယ်ခင်ဗျာ76 76ကနှက်ခတ်ဖြစ်မယ်ပြီးရင်မနက်ဖြန်မှာလီတလုံးအရေးကြီးတာကြောင့်မလို့94ကတော့လုံးဝအရေးကြီးတဲ့ပေါ့နော် co break ကိုကလုံးမ throw နိုင်ဘူးဆိုလို့ရှိရင်94ကတော့လုံးဝ throw တော့76ကတော့နှက်ခတ်ဖြစ်တယ် नक က်လက်ကျွန်တော်တို့လာမယ်လာမယ်ဆိုရင်မှပြောနေခဲ့တာလဲတော်တော်လေးကြာပြီ။နက်ခက်လက်မလာသေးဘူးဘောနော်။နက်ခက်လိုက်မယ်ဆိုလို့ရှိရင်လဲကျွန်တော်တို့နက်ခက်မှာကျွန်တော်အပေါ်က76ကိုပရိအနေနဲ့ကြတော့ကျွန်တော်76ကိုထည့်ပေးထားတယ်။နက်ခက်တဲမှာကျွန်တော်တို့လေးတလုံးပါနေတာဖြစ်ပါတယ်ခင်ဗျ24မနေ့ပြန်ပါ24ရန်ကောင်းပါတယ်ခင်ဗျ။လေးတလုံးမနေ့ပြန်ပါယူကြည့်တာကြောင့်မလို့24ကိုယူထုတ်ပေးပါတယ်ခင်ဗျ69ရေဘောနော်။နက်ခက်တဲမှာနှစ်ကွက်အပြန်ယူထုတ်ပေးထားတာဖြစ်ပါတယ်ခင်ဗျ။ ပြီးရင်ကျွန်တော်တို့မနက်ဖြန်16ရက်ပေါ့เนาะ18ဘိုင်း16ရက်2022အင်္ဂါနေ့ DUE ပေါ့เนาะအင်္ဂါနေ့ DUE မှာ베เบရိတ်တွေလိုက်ရမှာလဲ베เบရိတ်တွေကနေ베အကွက်တွေကတော့အကောင့်တည်းလဲဆိုတာ리고ကျွန်တော်တင်ဆက်ပြတော့မှာဖြစ်ပါတယ်ခင်ဗျပြီးရင်ကျွန်တော်တို့ဒီမနက်ထွက်ກနိုင်ကတော့မနက်ပေါ့เนาะ99ဆိုရင်မှထွက်သွားတယ်ညနေအပိတ်ကြတော့50ခွန်းဆိုရင်မှညနေပိုင်းမှာပိတ်သွားတာဖြစ်ပါတယ်ခင်ဗျ50ခွန်းဆိုရင်လည်းတက်မှန်ထားတဲ့ກနိုင်ဖြစ်တယ်ပေါ့เนาะ Okay ကျွန်တော်တို့ အဲဒီဒီအတွက်ဇင်ကနိုင်ကိုပေါင်းမယ်ဆိုလို့ရှင်တော့ကျွန်တော်တို့46ဆိုရင်မရတော့တာဖြစ်ပါれခင်ဗျ46တုံး냐ဆိုရင်မရပြီဆိုလို့ရှင်တော့မနေ့ပြန်မှာအဲဒီ break တွေໄລ່ရမှာဖြစ်ပါれခင်ဗျ7ရဲ7ရဲ2ရဲ7ရဲ2ရဲ4ရဲ8ရဲဆိုရင်မဒီ break တွေໄລ່ရမှာဖြစ်ပါれခင်ဗျဒီ break ၄လုံးပေးထားတဲ့နေရာမှာကျွန်တော်တို့အကုန်လုံးမလိုက်နိုင်ဘူးဆိုလို့ရှင်ရတော့ကျွန်တော်တို့မနေ့ပြန်မှာ4ရဲ8ရဲ လုံဝလိုက်ပါလို့ပြောချင်ပါတယ်ခင်ဗျ၄ရဲ့၈ရဲ့ break ကတော့ရမ်းကြီးကြည့်ပါရယ်ခင်ဗျမနေ့ပြန်มาကိုယ်မလိုက်နိုင်ဘူးဆိုလို့ရှိရင်လေး shift break ကတော့လုံဝလိုက်ပါလို့ပြောချင်ပါတယ်ခင်ဗျ tip break ထဲမှာဆိုလို့ရှိရင်ကျွန်တော်က38ရဲ့40ခွင့်ရဲ့နှက်ွက်ပဲယူထုတ်ပေးတာဖြစ်ပါတယ်ခင်ဗျဒီနေ့လာတော့ break ထဲမှာဆိုလို့ရှိရင်48ကတော့အဲစောင့်နေခဲ့တာလည်းကြာပြီဗောနော်48ပြန်လိုက်မယ်လေး break ထဲမှာဆိုလို့ရှိရင်99ရဲ့68ရဲ့34ရယ်မနေ့ပြန်มาဆက်ပြီးလဲအရေးကြီးပါတယ်ခင်ဗျ ชิบเบรคเท่ามา380 53 96 100เยဖြစ်ပါမှာခင်ဗျဒီအနည်းအောင်ကျွန်တော်ပြထားတာဟာတွေဒီကျွန်တော်ဒီเบรคတွေကနေဆိုလို့ရှိရင်တော့ကျွန်တော်ကြိုက်တဲ့ကဏန်းတွေဖြစ်ပါတယ်ခင်ဗျโอเค chainId တက်ကြမလို့ထင်ပါတယ်ခင်ဗျโอเคမနေ့ဖြန်มาတော့ကျွန်တော်တို့เซ क्व က်ရှိပါမှာခင်ဗျအကုန်လုံးမလိုက်နိုင်ဘူးဆိုလို့ရှိရင်လေးနဲ့8ကတော့ไลကိုไลပေါ့เนาะဒီမနေ့ထွက်စဉ်ကဏန်း99အပူเจ้าမလို့ไลရတဲ့အခွေလည်းရှိပါတယ်เนาะ380 56ဆိုရင်မခွေရှိပါတယ်ခင်ဗျ ဒီအခွေတက်ကလည်းကျွန်တော်တကွက်ကောင်ရွှေ့ထုတ်ပေးတာဖြစ်ပါတယ်ခင်ဗျအရင်တပတ်တုန်းကကျွန်တော်တို့တောက်ခြားတာ break အပိတ်56ဆွဲမှပြိတ်ထားတာဖြစ်ပါတယ်ခင်ဗျ56ဒက်ထွင်3ကတော့လုံးဝလာမှာဖြစ်ပါတယ်ခင်ဗျအဲ့တော့ချက်မလို့ဒီအခွေနဲ့ကိုက်နေနေတာချက်မလို့မနေ့ပြန်မှတကွက်ကောင်တောင်းစုံနေတဲ့သူတွေအတွက်ကျွန်တော်3ကိုတကွက်ကောင်အနေနဲ့ရွှေ့ထုတ်ပေးထားတာဖြစ်ပါတယ်ခင်ဗျပြီးရင်တကွက်ကောင်အရန်ကြတော့ကျွန်တော်တို့80နဲ့99ပြန်ရွှေ့ထုတ်ပေးတာဖြစ်ပါတယ်ခင်ဗျဘာဖြစ်လို့80ကိုပြန်ထည့်ပေးတာလဲဆိုလို့ရှင်တော့ ကျွန်တော်တို့ဒီညက်နေထွက်စင်ခန်းငါးဆခွံပေါ့เนาะတနစ်လာနေကြီးမှာငါးတလုံးပါလာတာကြောင့်မလို့ဆယ်ပိသုံးမဟုတ်ဘူးเบรกကတော့လုံးဝเนาะလာมาဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဆယ်ပိ30ပေါ့เนาะဆယ်ပိအနေနဲ့ကျွန်တော်3.85ကိုကောင်းဆုံးယူထုတ်ပေးထားတာဖြစ်ပါတယ်ခင်ဗျအားနှစ်တက်မလို့လဲကျွန်တော်ထင်ပါတယ်ခင်ဗျပြင်ပြင်တော့ကျွန်တော်မະနှက်ဖြန်မှာဒီလိတ်ခွက်ကတော့បែထားလို့မရတဲ့ခန်းတွေဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော် lesson กันแน่อันนี้เนี่ยโทຫນ ାଇ เนี่ยตัว2สะทိုးလို့ရအောင်ကျွန်တော် lesson အနေနဲ့ထည့်ပေးထားတာဖြစ်ပါလေခင်ဗျ65ရဲ့96ရဲ့49ရဲ့58ရဲ့ဖြစ်ပါမယ်ခင်ဗျဒီခဏတွေဒီအဲနိုင်တဲ့သူမှာပဲไลน์เนาะမနိုင်ရင်မလိုက်ပါမယ်ဒီခဏတွေကြတော့မြားသွားလိမ့်မယ်အဲ့ဒါတွေလိုက်ရင်เนาะအဓိကတော့ကျွန်တော်တို့ไลน์နိုင်တဲ့သူတွေไลฟ์ပို့ကြော်ပါတယ်ဖြစ်ပါလေခင်ဗျโอเคကျွန်တော်တို့ screenshot ရိုက်ပြီးလို့ထင်ပါတယ်ခင်ဗျ โอเคကျွန်တော်ရဲ့ screenshot ရိုက်ပြီးပြလို့ထင်ပါရခင်ဗျာသူဒီချစ်တဲ့မိတ်ဆွေများကိုရေးကြမှာချန်ဆဲကြမှာချန်တဲ့ပြေ송ကြပါစေမနေ့ဖြန်16ရက်8လ2020အင်္ဂါနေ့မှာလဲဒီနေ့တက်ပေါက်တလို့ပေါက်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါရခင်ဗျာ